မင်္ဂလာနက်ခင်ပါလို့ယေဥစွာနှုတ်ခွန်းဆက်ရှင်ပါတယ်။ပို့ဆောင်တော်မူသောယေရှုတော်ကြောင့်သာကျမတို့လည်းမေလ23ရက်နေ့ထိအသက်ရှင်လျှောက်လှမ်းရတာဖြစ်ပါတယ်။ဘာလို့အခြေအနေပဲဖြစ်ဖြစ်ခက်ခဲတဲ့အခြေအနေတွေမျိုးမျိုးကြုံရပေမဲ့ဘုရားသခင်ရဲ့ယေရှုတော်ကြောင့်ပဲဆိုတာကျမတို့ဝန်ခံရမှာဖြစ်ပါတယ်။ကျမတို့နှုတ်ဘတ်တော်အတွက်ဆက်ကဆုတောင်းကြပါစို့။ကျေးဇူးမေတ္တာတော်ရှင်ဖတ်ကိုရောဖျားရဲ့ကျေးဇူးတော်ချီးမွမ်းပါရယ်မိသားအစ်ကိုသာသမီတို့ဒီခွန်အပြည့်နဲ့ဝင်ရောက်ရတော့ခွင့်ကိုရောရှင်ပြင်ဆင်ပေးသောကြောင့်ကိုရောကျေးဇူးတင်နေဘလောက်ပဲခက်ခဲသောအခြေအနေများနဲ့တွေ့ကြုံရင်ဆန်ရပါစေသာသမီတို့ဒီကိုရောရှင်နဲ့တူမိသဟာယပြုရတော့ခွင့်ပေးသောကြောင့်ကျေးဇူးတင်ပါရယ်အဖဖျားဒီနေ့မှလည်းကိုယ်တော်ကမလာတော့နှုတ်ဘတ်တော်မြတ်ကိုသာသမီတို့ခံယူကြမှာဖြစ်ပါတယ်နှုတ်ဘတ်တော်အားဖြင့်တိုက်တွန်းခွန်အားပေးမဲ့သမီးပေါ်မှာတော့၎င်း나ယူကြမဲ့သာသမီရောက်စီတန်းရဲ့တက်တာကိုကိုတော်ပြကောင်းကြီးများပြည့်စုံစေတော်မူပါကြားရသောနှုတ်ဘတ်တော်နဲ့ငင်းနာခံလိုက်လျှောက်နိုင်သောအသက်သာသည်ဒီဖြစ်စေတော်မူပါမည်ကြောင့်သခင်ယေရှုဖျားရဲ့မြတ်တော်နာမ၌စကား၍အစာပြုကြပါရဖမြတ်စွာသောဖျားသခင်အာမင်ကျမတို့လောကကြီးမှာအသက်ရှင်နေထိုင်တဲ့အချိန်ခါမှာပေါ့နော်အခုလိုမျိုးအချိန်ခါမှာဆိုရင်ပုံမှန်ခက်ခဲရယ်နေထိုင်ရတာကျမတို့မပျော်ရွှင်ဘူးပေါ့နော်တကယ်ပဲအခက်ခဲရမျိုးမျိုးနဲ့ကြုံလာရတဲ့အခါမှာကျမတို့အရောက်စီတိုင်းစိတ်ပြတ်အားငယ်ခြင်းနဲ့ဝမ်းနည်းခြင်းနဲ့ကြုံတွေ့ရပါရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျမတိုက်တွန်းခွန်အားပေးခြင်းနဲ့အကြောင်းအရာကတော့ဘလောက်ပဲအခက်ခဲရနဲ့တွေ့ကြုံရပါစေကိုယ့်ရဲ့ဘဝကိုအရှုံးမပေးပါနဲ့ဆိုတဲ့အကြောင်းအရာနဲ့တိုက်တွန်းခွန်အားပေးချင်ပါတယ်။အခြေပြုကျမ်းကတော့ရှင်ယာကုတ်ဩဝါဒစာအခန်းကြီး1အငယ်2နဲ့3မှာဖြစ်ပါတယ်။ရှင်ယာကုတ်ဩဝါဒစာအခန်းကြီး1အငယ်2နဲ့3မှာဖြစ်ပါတယ်။ကျမ်းစာတော်မြတ်ကိုဖတ်ချင်ပါတယ်။ငါ့ညီကိုတို့သင်တို့၏ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တီးခံခြင်းကိုပွားစီတက်သည်ဟုတိမှတ်လက်အထူးထူးအပြားပြားစုံစမ်းနှောက်ယှက်ခြင်းနှင့်တွေ့ကြုံသောအခါဝမ်းမြောက်စရာအကြောင်းတက်သက်ဖြစ်သည်ဟုမှတ်ကြနော်မှန်ပါတယ်ကျမတို့အခုလောကကြီးမှာနေထိုင်အသက်ရှင်ရတဲ့အခါမှာကျမတို့ရောက်စီတိုင်းကအရန်အဆင်ပြေနေကြတဲ့လူတွေမဟုတ်ပါဘူးအခက်ခဲတွေအမျိုးမျိုးနဲ့ပြည်ကြုံရင်ဆိုင်နေကြရတဲ့အချိန်ဖြစ်ပါရဲ့ထို့နည်းတူမှာပဲကျမတို့ကမ္ဘာလောကကြီးပေါ့နော်ခင်မီဖွံ့ဖြိုးတိုးတက်နေတဲ့တိုင်းပြည်ကြီးတွေကိုကြည့်တဲ့အခါမှာဒီတိုးတက်တဲ့တိုင်းပြည်ကြီးတွေကလည်းအတတ်ပညာနီးပညာစီးစိမ်ဥစ္စာနေထိုင်မှုအဆင့်အတန်းတကယ်မြင့်မြင့်နဲ့ကျမတို့အားကျစရာကောင်းနေရဲ့အရာနိုင်ငံကြီးတွေဖြစ်တယ်ဆိုတာကျမတို့တွေ့မြင်ရမှာဖြစ်တယ်ဒါပေမဲ့ဒီလိုမျိုးအရန်တိုးတက်ကောင်းမွန်တဲ့တိုင်းပြည်ကြီးတွေမှာဘာတွေဖြစ်ပျက်နေသလဲဆိုတာကိုကျမတို့လေ့လာကြည့်တဲ့အခါမှာအဲ့လိုမျိုးဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်ကြီးတွေမှာလည်းပုဂ္ဂိုလ်ကိုအဆုံးစီရင်မှုတွေအများကြီးရှိတယ်ဆိုတာကျမတို့သတင်းအနေနဲ့ကြားရမယ်ရုံမြန်တန်ကြားနေကျမတို့မြင်တွေ့ရမှာဖြစ်ပါတယ်ဒီလိုအဆဆအရာရာတိုးတက်တဲ့နိုင်ငံမှာနေရပေမဲ့အချို့သောသူတွေဟာသူတို့ရဲ့ဘဝကိုဆက်မှရင်မဆိုင်ချင်ကြတော့ဘူးလုပ်ငန်းတွေကိုလည်းဆက်မှမလုပ်ချင်ကြတော့ဘူးနောက်သူတို့တာဝန်ယူရမယ့်အရာတွေကိုလည်းတော်ဝံယူချင်းကြတော့ရဲ့အတွက်သူတို့ရဲ့ဘဝကိုအရှုံးပေးသွားကြတယ်ဆိုတာကိုကြားသိရပါတယ်အထူးသဖြင့်ဂျပန်နိုင်ငံမှာဆိုရင်လည်းအများအားဖြင့်သူတို့နိုင်ငံတိုးတက်တဲ့
ကျမတို့အားကျစရာကောင်းတာပေါ့နော်ဒီဂျပန်နိုင်ငံဒါပေမဲ့ကိုအဆုံးစီရင်မှုကအလွန်ပဲများပြားတဲ့နိုင်ငံဆိုတာကိုကျမတို့သိရပါတယ်ကျမတို့အယောက်စီတိုင်းရဲ့အသက်တာကိုပြန်ပြီးမှဆင်ခြင်ကြည့်တဲ့အခါမှာလည်းတခါတည်ရန်မှာကျမတို့ကိုယ့်ရဲ့ဘဝကိုအရှုံးပေးခြင်းတဲ့အချိန်นี่ရှိကောင်းရှိမှာဖြစ်ပါတယ်အခုအချိန်ဆိုပိုမှဆိုးပါတယ်ကျမတို့နိုင်ငံရေးအရာအရန်မဲခက်ခဲတယ်နောက်တဘာဝဘေးအန္တရာယ်တွေကြောင့်ကျမတို့အခက်ခဲတွေမျိုးမျိုးကြုံရတယ်ထို့တင်တာမကကပ်ယောဂကြောင့်လည်းကျမတို့အလွန်ပဲခက်ခဲတယ်ဒီလိုမျိုးကျမတို့လောကမှာအသက်ရှင်နေရတာအာကျမတို့တခါတလေစိတ်ဓာတ်ကျစရာတွေဖြစ်ပါတယ်ကိုကိုကိုပေါ့နော်ဘလို့ဆက်လုပ်ရမှန်းတောင်မသိတဲ့အခြေအနေတည်းကျမတို့အသက်ရှင်နေထိုင်ကြရပါတယ်ဒီလိုခဲယဉ်ဆိုးရုပ်တဲ့ကာလကြီးမှာကျမတို့ကဘာဖြစ်လို့အသက်ရှင်နေရတာလဲဆိုမှကျမတို့မေးခွန်းထုတ်ကောင်းထုတ်မိမှာဖြစ်ပါတယ်ဒီနေ့ကျမတို့လောကကြီးထဲမှာအသက်ရှင်နေရတာအဓိပ္ပာယ်မရှိတော့ဘူးဘဝကိုယဉ်ဆိုင်ခြင်းတော့ဘူးနောက်ဘဝကိုရှေ့ဆက်မတိုးခြင်းတော့တဲ့လူတွေအများကြီးရှိနေမှာဖြစ်ပါတယ်ဒီလိုကိုယ့်ဘဝကိုအ short မပေးလိုက်ဖို့အရောက်စီတိုင်းကိုခွန်အားပေးချင်ပါတယ်ကျမတို့နေထိုင်ရတဲ့လူဘဝဆိုတာပန်းမွေ့ရာမှာပဲနေရတာမဟုတ်ပါဘူးစုခြံလန်းကိုလည်းကျမတို့ဖြတ်ကျော်ရင်ဆိုင်ရမှာဖြစ်ပါတယ်ကျမတို့အရောက်စီတိုင်းကရည်မှန်ချက်ကိုစီရှိကြတယ်ဒါပေမဲ့ကိုယ့်ရဲ့ရည်မှန်ချက်မျောလင့်ချက်တွေမပြည့်လာတဲ့အခါမှာကျမတို့စိတ်ပြတ်အားနည်းခြင်းတွေကြုံတွေ့ရမှာဖြစ်ပါတယ်ကျမတို့အရောက်စီတိုင်းကကိုယ့်ရဲ့ရှေ့ရေးနဲ့ပတ်သက်မှမျောမှန်းထားတာတွေအများကြီးရှိတယ်စီးပွားရေးအရာပညာရေးအရာလူမှုရေးအရာမျောမှန်းချက်တွေအများကြီးထပ်ထားပေမဲ့မအောင်မြင်တဲ့အခါမှာကျမတို့ကကိုယ့်ရဲ့ဘဝကိုအရှုံးပေးလိုက်တော့မှာလားကျမတို့စဉ်စားဆင်ခြင်ဖို့လိုအပ်ပါတယ်ဒါပေမဲ့ကျမတို့ယုံကြည်သူများအတွက်တော့စိတ်ပြတ်အားငယ်စရာမရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့နဲ့အတူအစဉ်အမြဲရှိနေတဲ့ဖျားသခင်ကကျမတို့အယောက်စီတိုင်းရဲ့ဘဝကိုတာဝန်ယူထားတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။သခင်ခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုလောကထဲမှာထားခဲ့ပေမဲ့လည်းငြိမ်သက်ခြင်းကိုပေးမယ်လို့ပြောခဲ့ပါတယ်။ကျမတို့ဒီလောကကြီးထဲမှာနေထိုင်ရတဲ့ကာလပတ်လုံးဘဝမုန်တိုင်းထဲမှာကျမတို့ကျင်လည်နေရမှာဖြစ်တယ်ကျမတို့မျော်လင့်မထားတဲ့ဒုက္ခမျိုးမျိုးကိုကြုံတွေ့ရမှာဖြစ်ပါတယ်ญาติဥဒ္ဒတာယာနေတဲ့နေရာကနေပေါ့နော်ချက်ချင်းမောတက်မုန်တိုင်းကြတတ်သလိုပဲကျမတို့ရဲ့ဘဝဟာလည်းအမြဲတမ်းตายาဖြောင့်ဖြူးနေမှာမဟုတ်ပါဘူးအခက်ခဲတွေနဲ့လည်းရင်ဆိုင်နေရမှာဖြစ်ပါတယ်ဒီရှင်ရကုတ်ဩဝါဒစာအခန်းကြီး1အငယ်2နဲ့3မှာဆိုထားတဲ့အတိုင်းပဲကျမတို့အသက်တာမှာလည်းဘဝမုန်တိုင်းထဲမှာကျင်လည်နေရမှာဖြစ်ပါတယ်ဒီလိုမျိုးကျမတို့ဘဝမုန်တိုင်းထဲမှာကျင်လည်နေရချင်အဆိုရင်ကျမတို့ရဲ့ယုံကြည်ခြင်းကဘလောက်ထိခိုင်မြဲသလဲဆိုတာစုံစမ်းစစ်ကြောနေခြင်းပဲဖြစ်ပါတယ်ကျမတို့ရဲ့အသက်တာမှာအသေးအဖွဲလေးကစပြီးမှယုံကြည်ခြင်းတွေကိုစစ်ဆေးခြင်းခံရမှာဖြစ်ပါတယ်ဒီလိုစုံစမ်းစစ်ဆေးခြင်းတွေကိုခံရတဲ့အခါမှာကျမတို့ရဲ့သီးခံနိုင်စွမ်းကသီးခံနိုင်စွမ်းကိုတိုးပွားစေနိုင်တာပေါ့နော်တမျိုးယုံကျမတို့စစ်ဆေးခံရတဲ့အခါမှာကျမတို့ရဲ့သီးခံနိုင်စွမ်းကကြီးမားလာမှာဖြစ်ပါတယ်ဒီလိုစုံစမ်းခြင်းတွေတွေ့ကြုံရခြင်းကဝမ်းမြောက်စရာ
သက်ဖြစ်တယ်ဆိုမှမှတ်ယူရမယ်လို့တမချန်းစာကပြောထားပါတယ်ကျမတို့ငယ်ရွယ်စဉ်ပေါ့နော်ငယ်ရွယ်စဉ်ဘွားចောင်းသူចောင်းသားចောင်းတက်နေတဲ့အချိန်မှာကျမတို့စံပွဲစစ်တာတွေတွေ့ကြုံရမှာဖြစ်တယ်ဒါမျိုးចောင်းသူចောင်းသားဘွားမှာစံပွဲစစ်တာကကျမတို့ရဲ့အရေးအချင်းကိုစစ်တာပဲဖြစ်ပါတယ်ကျမတို့တကယ်လို့များအရေးအချင်းပြည့်မီမယ်ဆိုရင်ကျမတို့ကအတန်းတင်ပေးခြင်းခံရမှာဖြစ်ပါတယ်ထို့အတူပဲကျမတို့ယုံကြည်သူအယောက်စီတိုင်းကလည်းဒီစုံစမ်းစစ်ဆေးခြင်းတွေကိုခံရမှာဖြစ်ပါတယ်ဒီလိုမျိုးစုံစမ်းစစ်ဆေးခြင်းခံရတဲ့အခါမှာကျမတို့ဘသူကမှစုံစမ်းစစ်ဆေးခံရတာကောင်းနေဆိုမှဘသူမှမပြောနိုင်ကြဘူးစုံစမ်းစစ်ဆေးခံရတာကိုကျမတို့ကဝမ်းမသာနိုင်ကြဘူးတခါတလေကျတော့ကျမတို့ကစစ်ဆေးတမျိုးစုံစမ်းခံရရင်တောင်မှတစ်စုံတစ်ယောက်ကြောင့်ဖြစ်တယ်ဆိုမှကျမတို့ကအပြစ်တင်တတ်ကြပါတယ်ဒါကြောင့်စုံစမ်းစစ်ဆေးခံရတဲ့အခါမှာစိတ်ဓာတ်မကျဘဲနဲ့ဖြားသခင်ကိုပဲပုံမှန်အားကိုပြီးမှဆက်လက်အသက်ရှင်သွားဖို့ကအလွန်ပဲအရေးကြီးပါတယ်ဆရာတပါးကပြောမှုပါတယ်မုံလာဥနေကျဲဥနဲ့ကော်ဖီမုံနေကိုဒီစူပွက်နေတဲ့ရေအိုး3အိုးထဲမှာပေါ့နော်15မိနစ်လောက်အတီးတီးထည့်ထားပြီးကျမတို့ပြန်မှထုတ်ကြည့်တဲ့အခါမှာဒီမုံလာဥနေကြတော့ဒီ15မိနစ်လောက်ထည့်ထားရဲဆိုရင်မုံနာလာဥနေကအကျက်လွန်မှပျော့သွားတယ်ဒီတော့စားချင်စရာမကောင်းတော့ဘူးနောက်ကျက်ဥကလည်း15မိနစ်လောက်ပြုတ်လိုက်တဲ့ဆိုရင်အလွန်ပဲမာပြီးမှစားလို့မကောင်းတော့ပါဘူးဒါပေမဲ့ကော်ဖီမုံကြတော့ဒီလောက်15မိနစ်လောက်ထည့်ထားရဲဆိုရင်တကယ်ပဲကော်ဖီကဒီမုံလာဥနီနဲ့ကျက်ဥရောနဲ့မတူပါဘူးကော်ဖီမုံကတော့မွှေးကြိုင်နဲ့အနံ့ထွက်လာပြီးမှအရသာရှိတဲ့ကော်ဖီဖြစ်လာပါတယ်ကျွန်တော်ကျမတို့အရောက်စီတိုင်းရဲ့အသက်တာများကိုလည်းဒီနွေအိုးထဲအချခံကြည့်တဲ့ပစ္စည်း၃မျိုးလို့ဒီမုံလာဥနီကျက်ဥကော်ဖီမုံဒီလိုမျိုးကျမတို့တွေ့ကြုံရတဲ့အခက်အခဲတွေရှိမှာဖြစ်တယ်ကျမတို့ဒီလည်းထည့်ကြည့်မယ်ဆိုရင်အရောက်စီတိုင်းကတွေ့ကြုံရမှာဖြစ်တယ်မတူညီဘူးပေါ့နော်ကျမတို့တွေ့ကြုံရမယ့်အရာကမတူညီဘူးအခက်အခဲတွေရှိမှာဖြစ်ပါတယ်တချို့ကတော့ဒီမုံလာဥနီလိုမျိုးပဲခံနိုင်ရမရှိဘူးအခက်ခဲကိုကျမတို့ကရင်မဆိုင်လိုကြဘူး။နောက်တချို့ကတော့ကြက်ဥလိုပဲဒီအမာလွန်အကျက်လွန်သွားတော့မာကျော်သွားကြတယ်။ဒါမဲ့တချို့တွေကတော့ဘလိုမျိုးအထုထောင်းနေခံရပါစေ။ခံနိုင်ရရှိပြီးမှအခက်ခဲတွေကိုရင်ဆိုင်ဖြေရှင်းခြင်းအားဖြင့်ဒီမွှေးကြိုင်နဲ့ကော်ဖီလိုမျိုးပဲအရသာရှိရဲ့ကောင်းမွန်တဲ့အသက်တာတွေဖြစ်လာမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့အရောက်စီတိုင်းကလည်းဒီမုံလာဥနီကျက်ဥကော်ဖီလိုမျိုးပဲစမ်းသပ်တဲ့အခါမှာကော်ဖီလိုမျိုးအထူးထောင်းခံနိုင်တဲ့သူမျိုးဖြစ်အောင်ကြိုးစားပြီးမှအသက်ရှင်သွားရမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့ကဖျားသခင်ပေးတဲ့ဒီစုံစမ်းခြင်းတွေကိုအခက်ခဲတွေကိုဝမ်းမြောက်စွာနဲ့ပဲရင်ဆိုင်ကျော်ဖြတ်ဖို့လိုအပ်ပါတယ်။တမန်ကျမ်းစာထဲမှာယုံကြည်သူတွေကိုချက်ချင်းကောင်းစားမယ်လို့မပြောထားပါဘူး။မိမိလက်ဝါးကတိုင်ကိုပဲခံဖို့ပြောထားပါတယ်။ကိုယ်လက်ဝါးကားတိုင်ကိုထမ်းခြင်းနဲ့ပဲကိုယ့်ရဲ့ဘဝအသက်တာကိုကျော်ဖြတ်ရမှာဖြစ်ပါတယ်။ကျမတို့ကိုသခင်ခရစ်တော်ကမိမိလက်ဝါးကားတိုင်ကိုထမ်းပါလို့ပြောခြင်းဟာဆိုရင်မိမိဘဝအသက်တာကိုမိမိကပဲရှင်သန်အသက်ရှင်သွားရမှာဖြစ်ပါတယ်။ကျမတို့အရောက်
စီတိုင်းကိုအခက်ခဲကနေလွတ်မြောက်စေတဲ့အရှင်ကတော့ဖျားသခင်ပဲဖြစ်ပါတယ်။ဒါကြောင့်ကျမတို့အသက်ရှင်တဲ့အခါမှာဖျားသခင်ကိုပဲမျော်လင့်အားကိုးပြီးမှအသက်ရှင်သွားမယ်ဆိုရင်ကျမတို့တွေ့ကြုံရင်ဆိုင်ရတဲ့အခက်ခဲအားလုံးကိုဖျားသခင်ကပဲဖြေရှင်းပေးသွားမှာဖြစ်ပါတယ်။ဟေရဲအခန်းကြီး30အငယ်36မှာဖျားသခင်ဤအလိုတော်ကိုဆောင်ပြီးမှဂတိတော်အတိုင်းအကျိုးကိုရမည်အကြောင်းတီးခန့်ခြင်းစိတ်ရှိရမည်ဆိုမှဖော်ပြထားပါတယ်။အဲ့လိုဖော်ပြထားတဲ့အတိုင်းကျမတို့နာခံလိုက်လျှောက်မယ်ဆိုရင်အကျိုးခံစားရမှာဖြစ်ပါတယ်။ကျမတို့ကိုယ်အသေးစိတ်ကနေအစစအရာရာကိုသိနေတဲ့တော်ဝင်ယူထားတဲ့အဖဖျားသခင်ကအတူရှိနေတဲ့အတွက်ကျမတို့နဲ့အတူရှိနေတဲ့အတွက်ဘလောက်ပဲအခက်အခဲတွေကြုံတွေ့ရပါစေဘာမှစိုးရိမ်ပူပန်စရာမရှိတော့ပါဘူး။ဒါမဲ့လူအများစုကပေါ့နော်ကျမတို့အများစုကတော့ဒီယုံကြည်ခြင်းမျိုးစေ့ကိုစိုက်ထားပြီဆိုရင်အခုစိုက်တယ်ဆိုရင်အခုချက်ချင်းပဲအသီးသီးစေချင်ကြပါရဲ့ကျမတို့ကဖျားကြောင်သွားတာတရားတော်တွေခံယူတာဆုတောင်းပတနာပြုတာတွေကိုကျမတို့လှုပ်ဆောင်ချာကောင်းကြီးရရှိဖို့အတွက်ကျမတို့ကမျော်လင့်ပြီးမှလှုပ်ဆောင်တတ်ကြပါရဲ့ဖျားသခင်ကအရာဘာပဲအရာမဆိုသူကပင်းနိုင်စွမ်းရှိတယ်။ဒါပေမဲ့ဖျားသခင်ကသူ့အချိန်နဲ့သူအလုံးလုံးတဲ့ဖျားဖြစ်ပါတယ်။ဒီနေ့ကျမတို့အရောက်စီတိုင်းရဲ့ကြီးမန်းချက်တွေမျောလင့်ချက်တွေနေချင်းညချင်းမပြည့်စုံမှုဖြစ်မလာဘူးဆိုရင်လည်းကျမတို့စိတ်ပြတ်အားငယ်စရာဘာမှမရှိပါဘူး။စိတ်မပြတ်ပါနဲ့။တီးခံပြီးမှစောင့်ဆိုင်းနေမယ်ဆိုရင်ဖျားသခင်ကသူ့ရဲ့အကြံစီတော်တိုင်းကျမတို့ရဲ့အသက်တာကိုဆက်လက်ပြီးဖျားသခင်ကလှူဆောင်သွားမှာဖြစ်တယ်။ပြင်ဆင်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့အရောက်စီတိုင်းရဲ့အသက်တာမှာဖျားသခင်အကြံစီတော်တိုင်းပုံဖျားသခင်ပုံသွင်းထားတဲ့အတိုင်းအသက်ရှင်လိုက်လျှောက်မယ်ဆိုရင်ကျမတို့ရဲ့အသက်တာကဖျားသခင်ဂရုတော်ထားတဲ့အတိုင်းကျမတို့အရောက်စီတိုင်းဖျားသခင်အသုံးပြုခြင်းကိုခံရမယ်ဖျားသခင်ရဲ့ကောင်းကြီးကိုခံစားရမှာဖြစ်ပါတယ်ကျမတို့ကိုချီးမြှောက်ခြင်းခံရမှာဖြစ်ပါတယ်ဒါကြောင့်ကျမတို့အရောက်စီတိုင်းကကိုယ့်ရဲ့ဘဝအသက်တာမှာအခက်အခဲတွေအများကြီးတွေ့ကြုံရင်ဆိုင်ရမှာဖြစ်တယ်မဖြေနိုင်မဖြေရှင်းနိုင်တဲ့အရာတွေအများကြီးတွေ့ကြုံရင်ဆိုင်ရမှာဖြစ်ပါတယ်ဒီလိုမျိုးအခက်ခဲတွေတွေ့ကြုံရင်ဆိုင်ရတဲ့အခါမှာစိတ်ဓာတ်မကျပါနဲ့ကိုယ့်ရဲ့ဘဝကိုအရှုံးမပေးလိုက်ပါနဲ့ကျမတို့ရဲ့မျောလင့်ချက်တွေကြီးမန်းချက်တွေချက်ချင်းအကောင်းအထည်မဖော်နိုင်ရင်မလုံဆောင်နိုင်ရင်မဖြစ်လာခဲ့ရင်လည်းစိတ်ဓာတ်မကျပါနဲ့ကျမတို့လုံဆောင်ရမယ့်အရာကဖျားသခင်ကိုပဲမျော်လင့်မှုဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဖျားသခင်ကကျမတို့ကိုအစကတည်းကနေတာဝန်ယူထားတဲ့အတွက်ကျမတို့ရဲ့ဘဝအဆုံးထိတိုင်အောင်ဖျားသခင်ကပဲတာဝန်ယူသွားမှာဖြစ်ပါတယ်။ဒါကြောင့်ဖျားသခင်ရဲ့အကြံစီတော်အတိုင်းကျမတို့လှုပ်ဆောင်မယ်အသက်ရှင်သွားမယ်ဆိုရင်ဖျားသခင်ပြုတော်မူတဲ့အောပယ်ကျေးဇူးတော်တွေကိုရရှိခံစားရမှာဖြစ်တယ်ဆိုတဲ့အကြောင်းကိုအနိုင်ငယ်တိုက်တွန်းခွန်အားပေးချင်ပါတယ်အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ